အားလုံးပဲမင်္ဂလာပါရှင် admin ဒီနေ့ချစ်တို့ရှင်းပြချင်တာကတော့ Camino Moto ရဲ့ hair serum နဲ့ hair tonic ဘူးလေးတွေဖြစ်ပါတယ်သူတို့နှစ်ခုဟာဘူးပုံစံနဲ့တူရပေါ့နော်ဒီဘူးက hair serum လေးဖြစ်ပါတယ်သူမှဆိုရင်စာသားလေးတွေကိုရွှေရောင်လေးနဲ့ရိုက်ထားပါတယ်ဘူးအဖုံးမဆိုရင်လည်းရွှေရောင်အပက်ကလေးပါတယ်ပေါ့နော်ဒီပစ္စည်းကတော့ hair tonic ဖြစ်ပါတယ်ဒီမှာဆိုရင်ဒီ Camino Moto ဆိုတဲ့နေရာမှာငွေရောင်လေးပါပါတယ်ဒီအဖုံးရဲ့အပက်ကလေးမှာလည်းငွေရောင်လေးဖြစ်ပါတယ်ဒီနှစ်ခုဟာ hair serum နဲ့ hair tonic ကဘာကွာလဲဆိုတော့ hair serum ကသပင်ပေါက်စေးပါ hair serum ကိုကသပင်ပေါက်စေးပါ hair tonic silver ကသပင်ကိုမကျွတ်အောင်ကာကွယ်ပေးတဲ့ပစ္စည်းဖြစ်ပါတယ်ဒီနှစ်ခုကိုအရန်သပင်နဲ့အရန်ကျွတ်နေတဲ့လူဆိုရင်တော့အမင်းကဒီနှစ်ခုလုံးကိုသုံးစေချင်ပါတယ်ဘာဖြစ်လို့လဲဆိုတော့သပင်လေးတွေပြန်ထွက်လာပြီးရင်အဲ့ထွက်တဲ့သပင်လေးတွေကို baby hair လေးတွေကိုပြန်ပြီးတော့မကျွတ်အောင် hair tonic ကလည်းလိုအပ်ပါတယ်ဒါကြောင့်မလို့ဒီနှစ်ခုလုံးကိုတရက်ခြားစီသုံးမိမဲ့ဆိုရင်အရန်ကိုအဆင်ပြေပါတယ်သူကအရေးတိုက်ပုံစံဖြစ်ပါတယ်เนาะအဲ့တော့သူ့မှာပါတဲ့ original ဘူးကဒီအဖုံးကဒီလိုမျိုးလေးပဲပေါ့နော်အဲ့တော့ထည့်မယ်ဆိုရင် admin တို့ကဘူးခေါင်းကဒီလိုပဲထည့်ရမယ်ပေါ့နော်ဒီလိုထည့်ရမယ်အဲ့လိုထည့်ရင်စီးကြတာတို့အဲ့လိုမျိုးတွေအဆင်မပြေတာတွေဖြစ်တယ်ပေါ့နော်အဲ့တော့ admin တို့ Bogaton page ကနေပြီးတော့ hair serum hair tonic ဝယ်တဲ့လူတွေကိုဒီလို spray ဘူးလက်ဆောင်လေးတွေပေးပါတယ်ဒီ spray ဘူးလေးနဲ့ဥယျာဉ်ပြားကိုဖြန်းပေးရမှာဖြစ်ပါတယ်။သပင်ကိုဖြန်းရမှာမဟုတ်ပါဘူးเนาะ။အဲ့တော့ဒီ spray ဘူးလေးနဲ့ဥယျာဉ်ပြားကိုပေါ်အောင်အဲ့လိုမျိုးလက်ကလေးနဲ့ဖယ်လိုက်ပြီးတော့ဒီဥယျာဉ်ပြားကို spray လေးနဲ့ဖြန်းပေးပါ။ဒီလိုဥယျာဉ်ပြားတဲ့စိတ်ဝင်အောင်ဖြန်းပြီးတော့ဒီလိုလေးနှိပ်ပြီးလိုက်ပေါ့နော်။အဲ့လိုမျိုးလေးလုပ်ပေးပါနောက်ပြီးတော့ဒီခေါင်းဒီလိုလုပ်ပြီးရင်ခေါင်းကိုအဲ့လို massage လေးနည်းနည်းလေးလုပ်ပြီးလို့ရပါတယ်ဒါကတော့ hair serum နဲ့ hair tonic ဖြစ်ပါတယ်သူကလာတာဒီလိုမျိုးဘူးလေးနဲ့လာပါမယ်เนาะကိုကျေးဇူးတင်ပါတယ် hair serum နဲ့ hair tonic တွေရန်ကုန် in stock ရပါပြီရှင်